အလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ဒီမာယာ2016ဟိုမိတ်ဆက်ပေးတာပါเนาะကျွန်တော်နာမည်စိုးနိုင်ပါဒီမာယာ2016နဲ့ပတ်သက်လို့ကျွန်တော် basic ကနေပြီးတော့ကျွန်တော်ဟိုနေ basic level ပေါ့เนาะ basic level ကနေပြီးတော့မာယာကိုကျွမ်းကျင်စွာသုံးတတ်တဲ့စင်အထိကျွန်တော်ဗီဒီယိုလေးကိုဆက်တင်သွားမှာဖြစ်ပါတယ်နော်ဘာမှ B3D နဲ့ပတ်သက်လို့ဘာမှမသိဘူးနားမလည်ဘူးဆိုရင်လည်းဘာမှစိုးရင်စရာမရှိပါဘူးဒီမှာရှိတဲ့2စက်တအကားလုံးကိုဘယ်လိုအသုံးပြုလဲဆိုတဲ့ဥစ္စာကိုကျွန်တော်တစင်စင်းကြီးရှင်းပြတော့မှာဖြစ်ပါတယ်ဒီမာယာဟာနော်ကျွန်တော်တို့ခင်ဗျားတို့မှာရှိတဲ့အတွေ့ idea လေးကနေပြီးတော့နော်နောက်ဆုံးဟို final runner out product ရတဲ့အထိလုပ်လို့ရတဲ့ software တစ်ခုပါတော်လေကောင်းပါတယ်เนาะနောက်ဆုံးမှာကျွန်တော်တို့ဟိုဗီဒီယိုဖိုင်ကို output ထုတ်မလားဒါမှမဟုတ်လို့ရှိရင်ရုပ်ပုံကို output ထုတ်မလားဒါမှမဟုတ်ရင် layer တွေခွဲပြီးတော့တခြား compositing software တစ်ခုနဲ့ကျွန်တော်တို့ဒီဟိုသုံးဖို့အတွက်ပုံတွေကိုဟို output ထုတ်မလားအမျိုးမျိုးသုံးလို့ရပါတယ်ဒီမှာကျွန်တော်တို့အာမာယာမှာဟိုပထမဆုံးကျွန်တော်တို့ modeling ပေါ့เนาะ modeling ဆိုတာတော့ကိုစိတ်ကူးထဲမှာရှိတဲ့ပုံတွေကိုဘလို့တိဆောက်မယ်เนาะပြီးလို့ရှိရင်အဲ့ဒီပုံတွေမှာလိုအပ်တဲ့เนาะအရောင်တွေเนาะကာလာတွေပေါ့เนาะအဲ့ဒါတွေကိုဘလို့ကတ်မယ်ဆိုတော့တချာရင်းအဲ့တချာရင်း modeling ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီ skeleton လို့ခေါ်တဲ့เนาะအတွင်းထဲက bone system ပေါ့เนาะဒီအယိုးတွေထည့်မယ်ဒီအယိုးတွေနဲ့နောက် control ဒီဟိုတွေ control တွေထည့်ပြီးတော့ဒီရုပ်ကိုဘလို့လှုပ်ရှားမယ်ဆိုတော့ဟို rigging ဆိုတဲ့ system ပြီးရင်ဒီ rigging လုပ်ပြီးသွားပြီဒီရုပ်ကကိုလိုချင်တယ်လို့control လုပ်လို့ရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအရုပ်ကိုဘယ်လိုရွှေ့ရှားလှုပ်ရှားမယ်ဆိုတော့ animation ဆိုတာရှိပါတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ကိုလိုအပ်တယ်လို့လှုပ်ရှားလို့ပြီးသွားပြီ animate လုပ်ပြီးသွားပြီဆိုလို့ရှိရင်လိုအပ်တဲ့အလင်းရောင်ဘယ်လိုပေးမယ်ဆိုတော့ lighting ဆိုတော့ lighting technique အဲ့ဒါ lighting technique ပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ဆုံးမှဟို runner out တဲ့အဆင့်ပေါ့နော်အဲ့ဒီလိုအဆင့်ဆင့်ကျွန်တော်တို့ခွဲသွားပြီးတော့ဟိုအခြေခံကနေပြီးစပြီးတော့တင်သွားမှာဖြစ်ပါတယ်အဲ့တော့ Maya ဟာဘယ်လိုပြောရမလဲဆိုတော့ complete production pipeline tools ပါနော်အစနေပြီးတော့အဆုံးအထိအကုန်လုံးလုပ်လို့ရတဲ့ 3D software ဖြစ်ပါတယ်ဒီမှာကျွန်တော်ဒီ tools တွေကိုဘယ်လိုသုံးတယ်ဆိုတာကင်မရာတွေကိုဘယ်လို control လုပ်တယ်ဆိုတာတွေကအစကျွန်တော်ဒီ training series တစ်ခုလုံးမှာအစဉ်စဉ်ကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီ training series ပြီးသွားလို့ရှိရင် Maya ကိုကျွမ်းကျင်စွာအသုံးပြုတတ်သွားမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ training series ပြီးသွားရင်နောက်ပိုင်း advanced level တွေအတွက်ပါကျွန်တော်ဟိုဒီလို video တွေလုပ်ပြီးတော့ဆက်တင်သွားမှာဖြစ်ပါတယ်အားလုံးလည်းဟိုလေ့လာခြင်းစိတ်တွေရှိမယ်လို့မျှော်လင့်ပါတယ်အားလုံးကိုလည်းကျေးဇူးပါတယ်ကျေးဇူးပါ